ာလေအဲ့ဒါကြောင့်ကိုကျောက်ကယာရင်မူးပြောတဲ့စကားကိုထောက်ခံလားအဲ့ဒါလေဟမ်ထောက်ခံလိုက်ခလားဟုတ်ကဲ့အတ္တရိတာဟုတ်ကဲ့ဒါကျွန်တော်တို့ရက်ကွက်ယုံတမာယုံမဟုတ်ဘူးဟုတ်ကဲ့နော်တရားစကားမဟုတ်ဘူးအဲ့တော့ခမားအဖို့စာလဲပြီးတော့တရားစကားသွားလာဟုတ်ကဲ့ကျွန်တော်ကရုံးယုံပြီးဘုန်းကြီးတို့သွားမှာအေးကောင်းပြီဒါဆိုကျွန်တော်တို့လူလေအနောက်ဘက်မရှိဘဲနဲ့လေဒီပရိုင်းကြောင်ကြီးလုံနေတဲ့လူကြောင့်ဘာပြောမလဲလားဟုတ်တယ်လို့ဟုတ်ကဲ့ဝါလနာနဲ့လည်းတက်ဆိုင်နေတယ်ကွာဒါတော့ဒါလေးစားစရာကောင်းတယ်ဂုံကြီးစရာလည်းကောင်းတယ်ဒါတော့ပါဘာအနောက်ဘက်မှာလည်းမရှိဘာမှလည်းတော့ကမရှိဘဲနဲ့ပရိုင်းတဲ့လူကောင်တက်ဆိုင်မဲ့မဲ့လုံနေတဲ့ဟောသူတို့တို့ဒီမျိုးကြတော့ဒါကုသိုလ်လေးရတယ်ဒီလုံရောင်းပေါ်မှာလည်းဝါသနာလည်းကြီးတယ်တော်ဘာလို့လေးစားဂုံလေးယူရမှာလေဟောမတူနှိမ့်ညွှထားနိုင်တယ်မှန်တာပေါ့ပူပြီးတော့လေးစားစရာကောင်းတာကြတော့ကျွန်တော်ရိုင်မှုကိုကျွန်တော်ပိုလေးစားဘာဖြစ်လို့ဟောရိုင်မှုကြတော့အနောက်ဘက်ရှိတယ်ဗျာမိသားစုရှိမိသားစုရှိတယ်ဘာလို့ဒီလိုကိုလုပ်နေရတာလဲကြာဒါစေလာရတာတော့ပြန်ချက်တော့ရောအဲ့တော့မိသားစုအရေးကိုလည်းနိုင်နေရောသူထင်းနေရတယ်ဒီပြလိုက်တအပေါ်မှာလေသူတက်ဆိုင်မဲ့မဲ့ရက်ကွက်အကျိုးဟောနိုင်ငံ့အကျိုးသူထမ်းဆောင်နေရတဲ့သူနိုင်နေနိုင်နေ။အေးမိမလည်းပူညာပူညာရှိလား။ဟာမရှိဘူးလေ။အဲမရှိရုံးသွားမှလည်းပြောလား။တခေါ်မှတော့မပြောဘူးဗျာ။အိမ်မှာစီးပွားရေးအစင်မပြေဘူးလို့ပြောလား။ဟာဖေပြောပါမယ်။ဒီလိုမျိုးလို့လည်းဟာရှင်ထဲမှာပြဿနာနေပါရှာပြောလား။ဖေပြောမလဲ။ပြောဘူးလေ။ဒါပေမဲ့အဲ့ဒါကြတော့ဟွာဟောအတ္တရင်းနဲ့ပရိုက်တာလေးကတွွန်တွဲပြီးသွားတာ။ဟောကျွန်တော်ကရက်ွက်အကျိုးလောက်တာဆိုတော့ तू ကတိနေတာလေ။ဒါလေတချို့ကြက်ကနားမလဲ။ဘလို့တော့ဘလို့တော့ကြက်တော့တချို့လင်းများတွေကြားတော့ဗျာဒီလိုဗျာညာကူကကျွန်တော်ကပြောပြရမယ်ဆိုလို့ရှိရင်ဟုတ်ပါရိုက်တော့လုတ်တယ်ပေါ့ကွာဟုတ်တော့အင်းကပူညာပူညာမို့နော်ဇီဝရဲ့အချင်းပကောက်အရှင်ဘယ်တော့ဘာညာဘာလို့လို့ဟိုမှာလာပြီးမလုတ်နေတော့မှလာအဲကြာဇီဝရဲ့မလုတ်တော့ဘူးလာအဲဆိုအင်းပြန်သွားလို့မှဓမင်းခူးဝိမဲ့လို့မရှိအဲ့လိုအင်းပြန်သွားလို့ဟိုဘာမညာမလဲမသိတားလည်းမမြင်ရမရလည်းမမြင်ရတားမနိုင်မရမနိုင်လုတ်နေကြတဲ့အဲ့လိုလူမျိုးတွေဩဩဒီလိုလူမျိုးကိုဒီလိုနေရာမျိုးကိုမလုတ်သင့်ဘူးအမှန်တော့ဟုတ်တယ်လေမနိုင်မနေနဲ့ဒီရာနဲ့သူနဲ့ကိုမထိုက်တန်ဘူးဘယ်လိုလုပ်ထိုက်တန်မှာတော့နိုင်မမနိုင်တဲ့ကိစ္စကိုဟုတ်ကဲ့အဲ့ဘလူကိုပြောတာဟမ်ခင်ဗျဘသူ့ကိုပြောတာအုတ်ကြီးကဘသူပြောတယ်အထင်ငါကိုပြောနေတယ်ထင်လို့ဟာအုတ်ကြီးကအထင်လွဲနေပြီမားနေပြီကျွန်တော်ကတက်တက်ကြီးပြောနေတာဟုတ်ကဲ့ဟာဟုတ်ကဲ့